ရန်ပြည်နယ်မြောက်ပိုင်းကုန်းကျန်းမြို့နယ်တိုက်ပွဲမှာလက်နက်ကျအညံ့ခံခြင်းမရှိဘဲစစ်စင်ရေးကုကဲမှုဌာနချုပ်စကားခ16မှုဦးဆောင်ကအင်အားတရာကျော်နဲ့ထွက်ပြေးခဲ့ရာကြောင့်လိုက်လံတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်တရာကျော်တေဆုံးခဲ့တယ်လို့မနေ့ကဒီဇင်ဘာလ2ရက်နေ့မှာကိုကန်းတပ်မတော် MNDA ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့ကရန်ပြည်နယ်မြောက်ပိုင်းကုန်းကျန်းမြို့ရှိစစ်ကောင်စီတပ်စခန်းကို MNDA ကတိုက်ခိုက်သိမ်းပိုက်ရာမှာကုန်းကျန်းမြို့မှာတပ်ဆွဲထားတဲ့ခါလာရ12ကတိုင်ရင်တစ်ခုလုံးလက်နက်ချခဲ့ပါတယ်။ခါလာရတဲ့နှင်ကတရင်တစ်ခုလုံးလက်နက်ချအလင်းဝင်ခဲ့တော့လေစကားဆ16မူအပါဝင်စစ်ကောင်စီတပ်သားတရာကျော်ဟာပူပေါင်းခြင်းမရှိဘဲစက်ခန်းကထွက်ပြေးခဲ့ရာကြောင့်လိုက်လံရှင်းလင်းပြစ်ခတ်ခဲ့ရတယ်လို့သိရပါတယ်။ကုန်းကျန်းမြို့မှာနိုဝင်ဘာလ29ရက်နေ့မှာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကို MNDA တပ်ဖွဲ့ကနိုဝင်ဘာလ29ရက်နေ့မှာပိတ်ဆို့ခဲ့ရာကြံရှိတဲ့တပ်သားတွေနဲ့တွားရောက်ပူပေါင်းခဲ့ပြီးအင်အား280ကျော်အထိရှိလာတာကြောင့်ရှီရှန်းဒေသရှောက်ကန်အုပ်စုဝါကြီကျန်းရွာနဲ့စူကြကျန်းရွာနီးတောင်ကုန်းအောက်ခြေသို့စူးစီးပုံအောင်ရောက်ရှိလာခဲ့တယ်လို့သိရပါဗျ။ဒါကြောင့်နိုဝင်ဘာလ30ရက်နေ့မနက်7:00နာရီဝင်းကျင်ကန်ကစတင်ကဒီဇင်ဘာလ1ရက်နေ့ထိတိုက်ခိုက်ခဲ့ရာ2ရက်တာအတွင်းစစ်ကောင်စီတပ်သား100ကျော်တေဆုံးခဲ့တယ်လို့ MNDA ကထုတ်ပြန်ကြမှာဖော်ပြထားပါဗျ။လက်နက်ချသူတွေကိုညီနောင်မဟာမိတ်3ဘွဲ့ရဲ့ထုတ်ပြန်ကြေညာချက်အတိုင်းကောင်းမွန်စွာဆက်ဆံ၍လုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့ပြီးဒဏ်ရာရလူနာတွေကိုမူစေကူတာမှုတွေလုံဆောင်ပေးမှာဖြစ်တော့လေ။ပေကက်ကောင်းမှ၍လက်နက်ကင်ထုတ်ပြန်နေတဲ့အကျဉ်းချက်တွေကိုမူပြင်းပြင်းထန်ထန်အမြင့်ပြက်ချိန်မုံသွားမှာဖြစ်တယ်လို့ MNDA ရဲ့စစ်မြေပြင်ရှေ့တန်းရာရှိကဆိုပါဗျ။အဲ့လိုပိတ်ဆို့တိုက်ခိုက်မှုကြောင့်တေဆုံးသွားတဲ့စစ်ကောင်စီတပ်သားတွေစီကလက်နက်တွေအပြင်မူရစ်စေးဝါးတွေကိုပါတင်စီရမိခဲ့တယ်လို့ MNDA ကထုတ်ပြန်ထားပါတယ်။